အမေမင်္ဂလာပါရှင်။အော်ပရာဂိုစတိုရီကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာနောင်ယိုးစိတ်တက်ရေးသားထားတဲ့ဖောက်ကောင်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ညဟာလကွယ်ညဖြစ်တာနဲ့အညီလက်ရှိုင်းစွာတိတ်ဆိတ်နေတယ်။စောင်းကာလာမဟုတ်ပေမဲ့တောင်ပေါ်ဒေသဖြစ်လို့အေးစိတ်မှုတို့ကကြီးစိုးနေတယ်။အဝေးစီမှာခွေးဦးတက်တဲ့ကကရင်ပြည်နယ်ရှိတတော်ကျိုးဝိုင်းတစ်ခုအတွင်းမှာတည်ရှိတဲ့နောင်မွန်ရွာလေးကိုခြောက်ချားပွေလွှမ်းမိုးနေတယ်။ရွာလေးအတွင်းမှာတော့ရွာသူရွာသားတွေအိတ်ဆက်နေကြပြီမို့လူတန်သူတန်တို့ကတိတ်ဆိတ်နေတယ်ထို့တူညဟာလည်းတဖြည်းဖြည်းနှက်လာတယ်ထိုချိန်မှာရွာနဲ့တမိုင်ခန့်ဝေးတဲ့တုတ်တန်အတွင်းမှာတစ်ချက်တစ်ချက်တိုက်ခတ်လာတဲ့လေးကျန်းကျန်းကြောင့်တန်ချက်ကွာနေတဲ့သူတို့ချို့ရဲ့ရိုက်ခတ်တန်တို့ကစီးချက်မညီစွာထွက်ပေါ်နေတယ်ထိုချိန်မှာရွာနဲ့တမိုင်ခန့်ဝေးတဲ့တုတ်တန်အတွင်းမှာတစ်ချက်တစ်ချက်တိုက်ခတ်လာတဲ့လေးကျန်းကျန်းကြောင့်တန်ချက်ကွာနေတဲ့သူတို့ချို့ရဲ့ရိုက်ခတ်တန်တို့ကစည်းကြမညီစွာထွက်ပေါ်နေတယ်။ဒါပြင်တုတ်တန်တစားပြုံပုံမူခြောက်ချားဝယ်ကောင်းအောင်ငှက်ဆိုးတကောင်ရဲ့အော်တန်ကထက်မှန်ဖြည့်ဆွတ်လိုက်ပြန်တယ်။၎င်းငှက်ဆိုးထိုးတန်ရဲ့အဆုံးမှာတော့တုတ်တန်တွင်ရှိမြေပုံမှုမှုများချရှိမကြသေးခင်ကမှလူတွေမြုပ်ထားရင်တူတဲ့မြေပုံတစ်ခုဟာမြေဆိုင်မြေခဲများကြွကြွတက်လာနေတယ်။မြေပုံတွင်မှတစုံတရာရဲ့ကုတ်ချက်တန်တို့ထွက်ပေါ်နေတယ်။မကြမီမြေဆိုင်တွေရဲ့အစမတန်မိုးမောင်းလာပြီးဝုံးကနေအတန်နဲ့အတူခေါင်းပြင်ချက်ကြီးမှာမြေကြီးပေါ်မြောက်တက်လာပြီးပြင်ချက်ကြီးနောက်မှာတကူလုံးမြေမုံတွေပိတ်ကျနေတဲ့အလောင်းကောင်ကြီးထွက်ပေါ်လာတယ်။စင်စစ်အဲ့ဒီအလောင်းကောင်မှာလွန်ခဲ့တဲ့3ရက်ကရာခဲထဲမှာပိုးထိပ်ပြီးတိတ်ဆုံးခဲ့တဲ့တာလှဆိုသူပင်ဖြစ်ပါတယ်။အလောင်းကောင်တာလှဟာမြေပြင်ပေါ်ရောက်တာနဲ့ခဏတာငြိမ်သက်စွာရှက်နေပြီးသူ့ရဲ့ပတ်ဝန်းကျင်ကိုလိုက်လံကြည့်ရှုနေတယ်။ပြီးနောက်သူ့ရဲ့လက်နှစ်ဖက်ကိုအပေါ်ကိုမြောက်လိုက်ကာအားကနေအကျယ်ကြီးပေါ်လိုက်တယ်။သူ့ရဲ့အော်တန်ဆုံးမှာတော့တုတ်တန်အနေဝင်းကျင်အိတ်တန်းဝင်နေချတဲ့ငှက်တွေထပြန်သွားကြတယ်။ပြီးနောက်အလောင်းကောင်တာလဟာလွန်စွာစာလောင်နေသောဟန်ဖြင့်သူ့ရဲ့ဝမ်းပိုက်ကိုလက်နဲ့တက်လိုက်ခါရွာစီကိုလက်ညှော်ချလိုက်တယ်။အဲဒီနောက်မှာတော့လေးဖက်နဲ့ခြေလမ်းများဖြင့်ရွာစီကိုတရွေ့ရွေ့ထွက်ခွာသွားပါတယ်။အလောင်းကောင်တာလဟာရွာတွင်ရောက်တဲ့အခါသူ့ရဲ့အိမ်တွင်းကိုဝင်ရောက်တယ်။ပြီးနောက်မိဘခန်းအတွင်းတန်းသွားကအိုးခွက်တွေကိုလှန်လို့ကြည့်တယ်။ထမင်းအနေငယ်နဲ့ဟင်းရွက်ကြော်တချို့သူ့တွေ့လိုက်ရတယ်။ဒါကြောင့်လွန်စွာစာလောင်နေပြီမို့ထမင်းတော်တတော်ကိုကောက်ယူကပါစက်သေးပြစ်ပြီးတော့ဝါလိုက်တယ်။သူထွေးထုတ်ပြစ်လိုက်တယ်။ထမင်းတော်ကဘာမှအရသာရှိမနေပါဘူး။သူဟင်းရကြော်ကိုနှိုက်ခါဝါကြည့်ပြန်တယ်။ထုံနီးတူပဲ။ဒါကြောင့်သူစိတ်ပြတ်သွားကမိဘခန်းအတွင်းမှထွက်လာကအိတ်ခန်းစီကိုလှမ်းသွားလိုက်တယ်။အိတ်ခန်းထဲမှာသူ့ရဲ့ဇနီးနော်စေးတူနဲ့တားဖြတ်သူတို့အိမ်မောကြနေတယ်။သူအိပ်ပျော်နေတဲ့တားမျိုးတစ်ချက်စိုက်ကြည့်ကအိမ်အောက်ကိုပြန်ဆင်းလာလိုက်တယ်။ပြီးနောက်သူ့ရဲ့ခြေလန်းတွေကိုချမ်းဝါဘက်ဦးတီကရှောက်လိုက်ရင်လက်နှပေးဝယုံပင်အောက်မှဖြတ်လိုက်စဉ်ဝယုံထက်စီအိတ်တန်းဝင်နေကြတဲ့ကြက်တန်တွေကိုကြားလိုက်ရတယ်။ထိုအတန်တွေကြောင့်သူ့ရဲ့သွေးကြောတွေဟာဖြင်းကနေဖြစ်သွားရတယ်။သူ့ချက်ချင်းမင်းနီးစက်ရကြက်တကောင်ကိုဆွဲယူလိုက်တယ်။ကြက်မှာလမ်းဖြန့်ပြီးအတာမန်ကိုတဖြန်းဖြန်းခတ်ပြီးသူ့လက်အတွင်ပါလာတယ်။ပြီးနောက်ကြက်ရဲ့လင်းမျိုးငုံကကိုက်ခဲလိုက်တယ်။သူ့ရဲ့ပါးစပ်ထဲမှာကြက်မွေးတချို့နဲ့အတူခြုံမြတဲ့ကြက်သွေးတွေစီးဝင်လာတယ်။ဒါကြောင့်သူအခြေနဲ့သွားတော့ကြက်သွေးကိုအားရပါရဆုပ်ယူလိုက်ပါတယ်။ကြက်မှာသူ့ရဲ့လက်တွဲမှာရုံးကန်ရင်တဖြည်းဖြည်းငြိမ်သက်သွားတယ်။ခဏကြာမှကြက်သွေးတွေကုန်သွားတယ်။ဒါပေမဲ့သူ့ဘိုက်ထဲမှာစားလောင်နေသေးတာပဲ။သူနောက်ထပ်တစ်ကောင်လှမ်းဆွဲလိုက်ပြန်တယ်။ဒီတစ်ခါတော့ဘာကြောင့်မှမသိဘူး။ကြက်မှာလက်တွဲငြိမ်သက်စွာပါလာတယ်။သူလက်မျိုးကိုက်ကသွေးတွေကိုထပ်မံဆုပ်ယူပြန်တယ်။ကြက်သွေးတွေကုန်ပြန်တယ်။ဒီတစ်ချိန်ဆုပ်ပြီးမှတော့သူဘိုက်ဝါသွားပြီ။ဒါကြောင့်လက်တွဲမှကြက်တွေကိုပြစ်ချလိုက်တယ်။ပြီးနောက်သူအိမ်စီကိုတစ်ချက်ငေးကြည့်ပြန်တယ်။အသီးစိတ်မှာသူ့ကိုယ်သူဘသူဆိုတာသိနေပေမဲ့မိသားစုပေါ်တွေ့တာနေတဲ့တန်ရုံးစံတို့ကိုသူခံစားလို့မရအောင်ဖြစ်နေတယ်။ပြီးတော့သူ့အနားမှာအန်ဒီရီတွေဝိုင်းနေတယ်လို့ခံစားရပြီ။တာဝန်တရက်ကိုထမ်းဆောင်ရတော့မယ်ဆိုတာခံစားမိနေတယ်။အလောင်းကောင်တာလအိမ်စီမှာအကြီးရုပ်ကိုလွှဲလိုက်တယ်။ပြီးနောက်ခြံထဲမှာတရွေ့ရွေ့ထွက်လာကရွာလေလမ်းတိုင်းရှောင်ရင်ရွာပြင်ရောက်တော့သူ့ရဲ့ခြေလမ်းတွေကတောနဲ့တဲ့ဥတီကဝင်ရောက်နေပါတော့တယ်။အဲ့ဒါပါပဲကိုဆိုင်ရင်။အဲ့ဒီညကနော်စေးထုကကြက်တွေအော်တန်ကြောင့်လှန့်နှိုးပြီးမတင်ကားလို့ထရံပေါက်ကနေချောင်းကြည့်တာ။လူတယောက်သူ့ကြက်တွေကိုဖမ်းနေရမြင်ရတယ်။အဲ့ဒါနဲ့သူ့လဲအော်မင်းအလုပ်။အဲ့ဒီလူကမျက်နှာတစ်ချက်သူ့ဘက်ကိုလှည့်လိုက်တော့မှသူ့ယောက်ျားတာလာမန်းတိတာ။သူ့ယောက်ျားကြက်တွေကိုအရှင်လက်လက်သွေးဆုပ်နေတာကိုမြင်ရတော့နော်စေးထုလည်းဘယ်ပြောကောင်းမလဲ။ကြောင်းလန့်ပြီးတားမိနှစ်ယောက်မိုးလင်းတဲ့အထိအတန်တော်မထွက်ရဲဘူးတဲ့နောက်ဆုံးချန်ပြင်ပြန်ထွက်သွားတာတော့သူတို့သားမိခင်များတ
Tala be chimia bianwen lam le so be. She to take tain ni arabia. Eh, ni twelu ludani jama be epin twaye darily. Manejaro jetiru should be. Josiu bila torabe. Jo sanji lido. Jetiru ma. Twisu pata serma gomashiro rakosaya. Now more jada ji unu lama. Sagasa piabi moto hempie. Maybe that she knew quacko sugar, the time more down like barori. Toja mali near the cougar, General Nama Pietan Takatari. General Sia the Benao, Dina Monjagli, see Yashi Nijama. Unu la ye peco mucham in Piabari. Unu la ro joshi lu amyaka. Totango may be look and sat out jar to me at Piabari. Tilo look and sat out nija in pie. Shaku the loma, daughter, what won't the congo? Machakanam you do near a Luria Jalambido, a lopia, a kind pier piari. What was sorry a muma, Luo Champutate, a mubim hobala? Tajan Jadu Jadarika, Dota Miate, Madame Layalo, Sawini, Richette Nizari. Tajan and the Dawago, Nini, eh? The Ji Unu Lama, a kuni danso lari dwet. General Nau Yashi Nichemi. Xiao Yao Chen, the Ji Unu Lama, Po Yuzwa Juzo Biro, do ye a mare decozire. Dilone Yabai Maro, Shakulo, and she Dalia Boma Tambi. She knew Jenny General Yusan Lare, Sata Chapogo Mie, Sagasa me Pioso Nita Jemmy Piabari. Nauda Yaldaya Pioso Nita Yimpe, the G Unula Gadru Jama, Longere de la Kanga Pipia Kere, Dala Jango Piobiani Jimpea, General Marse Winters are not on Emire. Edelo Pipia Dre, Ulirusima Yangayo, Shigebula. Balu Piomle, Shigebula Lupiomabo, Jaro Javavi, Jodo Bubi letter Donga Piacera. จุดูรองงิงเงยกาเอียวเองปมเมียนตะบมอยู่หน้าทางเฮียระอ๋อท่านเนี่ยตาลังกายอ๋อแล้วแท้จวารีอุปยานาดีละมาลาโร่โจจ้าบุรีไอ้ตายน้าสุเย่ที่กางเงาเสด็จดาวมีสิวตัวมาไม่เปียพี่บลูอุลีเชียนเปียบ่าวฉันว่าไอ้ดาวสมุจ้าอุญโยลามาเดี๋ยวจะเชื่อเชื่อไรไปที่ลูเล็กกูสายเย่โจดูงิงเงยกาจ้าเก็บบุรากาไอ้เดลูตะดาวารีฮะเสด็จดาวมีสิวตัวเย่ตะมันจ้าบ่าวกูเปียงตัวเจ๋อเถ่ ฮ่าฮู้ล่ะทูซันไลดาบยาฮู้เด้กูซายทูซันเนี่ยอะไรแท้ทูซันน่ะกะจอริยาจาริยาที่รู้ตัวว่ารีสตาวมีสิ่งไม่ยากแค่แล้วมาเว่ไม่ยากมากะไล่แต่จาริเดะจะเกลือฮู้ตัวว่ากะสตาวมีเย่ต้องมีวิตามินจ้าพิจารณ์ตัวเรื่องมันนายโน่เลยถ้าจะเอาจาริยาตัวมีเย่มาต้องนางจูบีรอได้ใครแต่พิจารณ์ลูกจ้าฮู้ล่ะอ๋อไอ้ตัวเลยสิ่งที่ได้เวลาอุเล่ เขาเดินมองสายเอ๋ทุนเอามารอจันโอเนอุญญ์ลาโรสกังสาวพิการน่าอุดาเอ็มโบตะเคลายเดเอ็มโบยอดเด็กกาทเวจอสุลีมาฮาวลูเวนเนวีแต่เจ้าจันโอเล่ของโบอตาเล่จากกาเอสเซียนเปลี่ยนไหลปารอเร่มันได้ยอดโตตั้งโมตะบีสนีนายันสิติราเวแต่เจ้าโตไลโมซูบีบีเขาชะรันเน่ในใจสวาเอเปียวตัววารีแล้วตอนนี้มันได้มารอจันโอรุนเอาเอียมาทากะยันนาเตโกเลตเซมปีนา อุญญ์ลาโรเอกันจูมูเร่ก่อนยังบังบุบุเน่สตาร์เจ้าปู่สีสังโอมันน่าสาบเพียสาต้องในใจจันโอรุมันน่าสาสานิสิชวาเรมาปลายตะลงกุลเวกาจะมาเดชาวข้าจะทูทาร์เอแต่ลิเซกันชิเมลูแค่ไม่ยาดูดูแช่ในกุวิยาวลาเร่ทูดูมีเนคขาอุญญ์ลามาฮะกูทูนองชาวลาบีเบกูทูสุดตัวมาจันโอรุเนี่ยมีเนเชนสายมาเว้นทางไรเดแกกูสายตัวรอกูสายนู่กูเล่นพิอาโลบีเมกูทูเม ชัวร์กันมุสุสุ่ยเลยมาเอาบอบยาเอ๊ะทำไมไม่ดูอ่ะแล้วนั่นเนี่ยตากับมาเฟลทางเจ้าเนี่ยแพ้นะพี่ว่าวงกูเลี้ยงวัวเฉยเฉยมีเงี้ยบุเร่ตู้เจ้าชัวร์เลยอ่ะตู้เร่ตามมามาว่าวงเจ้าเนี่ยเราตีใจยาระพี่กูชงฮอร่ากับเราเชียงกงอ่ะลาจาริมุสุจอยบอกที่เบิกกูสายลูกคอยโอ้ที่เอากับเราสู้เลยเนี่ยอุญญ์ลายไม่เสพไปมุ่งเนี่ยตู้กูท้องสุดตู้จะนอนพิงพิ้งอะไรเด้กูท้องมาอัตตาอยู่เนี่ยเอเยปุ๊บเปียเปียเนี่
ပူပူတပကံကိုယူလာကဘူးညိုလာကိုပေးတယ်။ဘူးညိုလာမှာတပန်းကိုထုံးရှိကိုချပေးတယ်။ကိုထုံးကောင်းချင်းပေါင်းအစာပြေစားအောင်။ဟုတ်ကဲ့တကြီး။ကိုထုံးကောင်းချင်းပေါင်းကိုစားနေစဉ်ကျွန်တော်မှကိုထုံးဝတ်ဝန်နဲ့စုံခဲ့ပုံလေးပြောပြပါအောင်။ဒီလိုပါဆရာဆိုင်းရင်ကိုထုံးတယောက်တောင်မို့မနဲ့ဝေးလီဝင်းလင်းအချိန်ကလေးကတက်ခဲ့ပြီးမနီယာသူထောင်ခဲ့တဲ့ထောင်ချောက်တွေကိုလိုက်လံကြည့်ရှုနေတယ်။ထောင်ချောက်တွေကိုလိုက်ကြည့်ရင်ဖြင့်နေထမ်းတပြားခန့်ရှိချိန်မှာကိုထွန်းတောက်ကိုင်းများနဲ့ပိုက်တွေကိုလိုက်ဖြုတ်ပြီးနေပြီ။လက်ထဲမှာလည်းရစ်သုံးကောင်နဲ့ရုံးနှစ်ကောင်ရရှိနေပြီ။ဒီပမာဏလောက်ဟာကိုထွန်းအတွက်တွက်ချေကြိုက်တယ်လို့မဆိုသာပါဘူး။
ဒါကြောင့်သူလွန်ခဲ့တဲ့နှစ်ရက်ကကျင်းထောင်ခဲ့တဲ့ကျင်းတူပြီးအထဲမှာညောင်နေဆိုင်ကပြုတ်လုတဲ့ထောင်ချောက်ကိုဆိုလိုပါတယ်ပန်းတင်တောင်ဘက်စီကိုသွားကြည့်ရန်ဆုံးဖြတ်ကထွက်ခဲ့တယ်သူရောက်ရှိနေတဲ့တောင်နဲ့ပန်းတင်တောင်ကြားမှာနောက်ထပ်တောင်သုံးလုံးခန့်ချနေသေးတယ်ဒါကြောင့်ကိုထွန်းလဲခရီးရှင်မှဖြစ်တာကြောင့်လက်ထဲမှာသားကောင်ငယ်တွေကိုပစိုးနဲ့ထုတ်ကနောက်မှာကြောပိုးတိုင်းလွှဲလိုက်ပြီးဓမ္မကိုအသင်ကိုင်းကရှောက်ခဲလိုက်ပါတယ်အဲ့ဒါလိုသွားနေစဉ်ပထမတောင်ကုန်းတစ်ခုကိုကျော်ပြီးနောက်တစ်တောင်ကိုတက်ရန်ပြင်လိုက်စဉ်သူ့နားထဲမှာတောတိုးတန်တက်တက်ကိုကြားမိလိုက်တယ်ကိုထွန်းတေချာစိုက်ပြီးတော့နားထောင်ကြည့်လိုက်တဲ့အခါတောတိုးတန်ကသူ့ရှိရာဘက်ကိုဦးတည်လာနေခြင်းပဲဒါကြောင့်ကိုထွန်းအခြေအနေကိုခဏရပ်ပြီးတော့စောင့်ကြည့်နေလိုက်တယ်အတန်ကြာတဲ့အခါတောတိုးတန်မှာပြေးပြန်လာတယ်အပင်တွေခြုံတွေကိုတိုးနေပုံမှာအတော်လေးပင်ကျဲလောင်တဲ့အတွက်ထိုတတဝါသူ့အတွက်အန္တရာယ်ရှိနိုင်တယ်လို့ကိုထွန်းတွေးမိလိုက်ပြီးသူ့အတွက်လုံခြုံခလန်လန့်ရှိတောင်တရက်ပင်ကြီးပေါ်တက်ရောက်ကအခြေအနေကြည့်နေလိုက်တယ်။မကြပါဘူး။တောတိုးနေတဲ့တတဝါမှာကိုထွန်းရဲ့မြင်ကွင်းထဲကိုရောက်ရှိလာတယ်။တတဝါမှာနီညိုရောင်အမွှေးမြင်များဖုံးလွှမ်းနေပြီးလေးဘက်ထောက်ကတောတိုးနေတဲ့တိုးတိုးခိုင်ခိုင်ဝုံဝုံကြီးကိုဘေးတိုက်နေထားနဲ့မြင်လိုက်ရတယ်။ဝုံဝုံမရှိခဲ့တဲ့ဒီတောင်ကျောမှာဝုံဝုံကိုတွေ့လိုက်ရလို့ကိုထွန်းလွန်စွာအံ့ဩသွားတယ်။ကိုထွန်းမှာအံ့ဩမှုနဲ့အတူဝုံဝုံကြီးကိုယဉ်တထိတ်ထိတ်နဲ့စောင့်ကြည့်နေမိတယ်။တကယ်လို့ထိုဝဝွန်ကြီးနဲ့သူထိတ်တန့်ရင်ဆိုင်မိပါကသူ့ထံမှာရင်ဆိုင်တိုက်ခိုက်စရာဓမ္မတချောင်းသာပါပါရဲ့ဒါကြောင့်သူ့ဘက်မှာအရေးနှိမ်ရန်အလေးတာနေတယ်ဒါကြောင့်ကိုထုံးမှာအတံမင်မထွက်ရေးအောင်ရှိနေတယ်ထိုချိန်မှာဝဝွန်ကြီးမှာတောတိုးနေရင်တဏီယာမှာရက်တန့်သွားတယ်ပြီးနောက်မတ်တက်ရက်လိုက်တယ်ဝဝွန်ရဲ့အရက်မှာလူတရက်ခန့်ပင်ရှိတယ်ဝဝွန်မှာမတ်တက်ရက်ပြီးနောက်နှာခေါင်းကိုအနံ့ခံတယ်လို့ရှုပ်ပွားရှုပ်ပွားလုပ်ရင်ကိုထုံးရှိရာဘက်ကိုလှည့်လိုက်တယ်ဒါပေမဲ့ကိုထုံးမှာလက်ထဲမှာဓမ္မကိုကြက်ကြက်ပါအောင်ဆုပ်ကင်ထားမိတယ်။ဘဝုံကြီးမှာအတန်းကြောင်အနံ့ခံနေတယ်။အဲဒီနောက်သူ့အတွက်ထိတ်လန့်စရာတစုံတရာကိုတွေ့မြင်လိုက်တယ်လို့တုံ့လုံသွားကနဘေးရှိတောရဲကိုလျင်မြန်စွာဝင်ရောက်ပျောက်ကွယ်သွားတယ်။ဘဝုံကြီးထွက်သွားပြီးနောက်ကိုထုံးမှာအပင်ပေါ်မှမဆင်းရဲသေးပါဘူး။အတန်းကြာတဲ့အထိစောင့်ကြည့်ပြီးမှသာကိုထုံးတရာအပင်ပေါ်မှဆင်းရဲတော့တယ်။ထို့နောက်မှာတော့ကိုထုံးလည်းရှေ့ဆက်မတိုးတော့ဘဲနောက်ကျောင်းပြန်ဆုပ်ခဲ့ပါတော့တယ်။အဖြစ်အပျက်ကအဲ့ဒါပဲကိုဆိုင်ရင်ကိုထုံးမှာမောသွားဟန်ဖြင့်ရင်းနှီးပူပူကိုမှုတ်တောင်းနေတယ်။ကိုထုံးပြောတဲ့စကားတွေကိုနားထောင်ရင်ကျွန်တော်တစုံတရာကိုတွေးနေမိတယ်။ဒါနဲ့ကိုထုံးတစ်ခုလောက်မေးရအောင်မယ်။ဝဝွန်ရဲ့အမွှေးကနီညိုရောင်ကြီးဟုတ်လား။ဟုတ်တယ်ဆရာဆိုင်။နီညိုရောင်ဆိုတာထက်နီးကြောင်ကြောင်ဆိုရင်ပုံမှန်ပဲ။ဟုတ်လား။တကယ်ဆိုရင်ဝဝွန်ရဲ့အမွှေးကအမဲဒါမှမဟုတ်အညိုရောင်ဖြစ်ရမှာဗျ။အင်းလေးဘာဖြစ်ဖြစ်ထိတ်တိုက်တွေ့ရင်တော့သိရမှာပေါ့လေ။ကဲကိုထုံးအစင်သစ်ဖြစ်ပြီဆိုရင်ကျွန်တော်တို့သွားကြဆိုဗျာ။ပန်းတင်တောင်ကိုပဲဥတီချတာပေါ့ဒီလိုနဲ့ကျွန်တော်ဆိုးလေးနဲ့ကိုထွန်းတို့သုံးသားတောင်မော်ခီကိုထွက်ခဲ့ကြတယ်ရွာနဲ့တောဆက်ကတိတ်မဝေးလို့ခဏအတွင်းမှာပဲတောအတွင်းချင်းနဲ့ဝင်ရောက်မိပါတယ်တောဆက်မှာလေးကြပေါက်နေတဲ့ဖာလာပင်တချို့လေးတွေ့မြင်ရတယ်ရွာသူရွာသားတချို့မှာဖာလာချင်းရောက်ရင်တောတွင်းဝင်ပြီးတော့ခူးယူတက်ကြတယ်နောက်ပြီးတောမှာတောင်မော်တော့ဖြစ်လို့အပင်မြင့်တွေပိုးပြီးတော့ပေါများတယ်ဒါကြောင့်ရခင်သွားနေကြဘကူယူမနဲ့မတူပဲအောက်ခြေမှာလူတရက်ခန့်ရှိမဲ့ပင်ပြက်များလည်းရှိတယ်။ဒါကြောင့်တောကိုတရေထားကတိုးနေကြရတယ်။လက်ခီးမှာတားကောင်တချို့ကိုတွေ့ပေမဲ့လည်းအဓိကပြက်မဲ့မဟုတ်လို့လက်ရှောင်ခဲ့ကြရတယ်။တကယ်လို့ပြက်ခတ်ခဲ့ပါကတနတ်တန်ကြာဝက်ဝင်ကိုရှောက်ဖွေရန်ခတ်သွားနိုင်တယ်။ဒီလိုနဲ့တောင်သုံးတောင်ခန့်ကိုဖြတ်ကျော်ပြီးချိန်မှာတော့နေမွန်းတည့်နေပြီ။ဒါကြောင့်သုံးဦးသားစမ်းကြောင်တစ်ခုကိုရှောက်ဖွေလိုက်ကြကပါလာတဲ့ထမင်းတုပ်တွေကိုဖြည့်ပြီးတော့စားလိုက်ကြရတယ်။ပြီးနောက်သစ်ပင်တွေကိုမိကခိတ္တခဏအနားယူလိုက်ကြရတယ်။တနအိခန့်အနားယူပြီးချိန်မှာပင်မမှုတို့အနည်းငယ်ပြေးပြောက်ပြီးလန်းဆန်းလာတယ်။အဲဒီနောက်အထုပ်ပိုးတွေကိုလွှဲကာပန်းတင်တော်ရှိရာကိုဆက်ထွက်ခဲ့ကြတယ်။နေဆောင်ချိန်လောက်မှာတော့ပန်းတင်တော်ရှိရာစီချင်းကရောက်ရှိလာတယ်။တန်တရာလန်ခီတလျှောက်မှာထူးခြားမှုတစုံတရာမတွေ့ခဲ့ရဘူး။ဒါကြောင့်ဝဝုံကိုမတွေ့တွေ့အောင်ရှာမယ်လို့ဆုံးဖြတ်ထားတယ်ကျွန်တော်မှပန်းတင်တော်မှာညာအိခန့်ဆက်လက်ရှာဖွေရန်စဉ်းစားလိုက်ပါတော့တယ်။ဒါကြောင့်ဆက်လက်ပြီးရှာဖွေခြင်းမပြုတော့ဘဲညာအိရဲ့နေရာကိုရှာဖွေလိုက်တယ်။နေရာထိုင်ခင်းတင့်တဲ့နဲ့နေရာကိုတွေ့တဲ့အခါဝါးရီခုတ်ယူပြီးယာယီတဲလေးဆောက်လိုက်ကြတယ်။သုံးသားတက်ညီလက်ညီရှိကြလို့တနိုင်ခန့်အကြာမှာလူသုံးယောက်လုံးကျုံစွာနေနိုင်တဲ့ယာယီတဲလေးတစ်လုံးဖြစ်ပေါ်လာပါတယ်။တင်းဆောက်လို့ပြီးချိန်မှာတော့ကိုထုံးနဲ့ဆိုးလေးကိုအောက်ရှူတဲရှိစမ်းချောင်းစီကိုရေချိုးရန်ဆဲလွတ်လိုက်ပြီးကျွန်တော်မှစခန်းဆောင်ရင်ကြံခဲ့လိုက်တယ်။အနေငယ်ကြတဲ့အခါဆိုးလေးနဲ့ကိုထုံးတို့ပြင်ရောက်လာပြီးသူတို့လက်ထဲမှာလည်းလုံးပတ်လက်ကောက်ဝဲခန့်ရှိမဲ့ငရံကြီးတွေပါလာတယ်။ရေချိုးရင်းဖြစ်ကိုထုံးမှာဖမ်းလာခြင်းပဲ။အဲဒီနောက်သူတို့နှစ်ဦးကိုစခန်းဆောင်စေပြီးကျွန်တော်တယောက်တည်းလက်ဆွဲတော်တနတ်ကိုယူက
ဆန်းချောင်းရှိရာရှုပ်အတွင်းဆင်းလာခဲ့လိုက်တော့တယ်။ဆန်းချောင်းစီကိုရောက်တဲ့အခါတနက်ကိုလက်တကမ်းမှာထားပြီးအဝတ်စားတွေချက်ခါဘောင်မီတို့ဖြည့်ရှိတဲ့ဆင်းရဲလိုက်တယ်။ချောင်းရီမှာပေါင်လေခန့်တားရှိတယ်။အင်းများရဲ့ဆန်းရဲ့အထီးတွေ့ဟာတနေ့ကုန်ပြင်မဲ့ခဲ့တဲ့မြောက်ကိုပြေရော့သွားစေတယ်။ရေချိုးနေစဉ်ကျွန်တော်နားထဲမှာခြေတန်လိုလိုတစ်ချက်ချလိုက်ရတယ်။ဒါကြောင့်ကျွန်တော်ရေချ
ပဝင်းကျင်ကိုလိုက်လံကြည့်ရှုနေတယ်လို့နားကိုလည်းအစွမ်းကုန်စွန့်ထားလိုက်တယ်။ဒါပေမဲ့အချိန်အတော်ကြာတဲ့ထေထူးချမလာပါဘူး။ကျွန်တော်စိတ်ထဲမှာတော့ဝဝုံကောင်ကျွန်တော်နဲ့အနီးအနားမှာရှိနေတယ်လို့ခန့်စားနေရတယ်။ဒီလိုနဲ့အချိန်နှင်းငယ်စောင့်ကြည့်နေလိုက်ပေမဲ့ထပ်မံပြီးထူးချမှုရှိမလာတာကြောင့်ကျွန်တော်လည်းကန်းစက်နားစီမှာတောင်ရှေးကိုအမြန်ချိုးလိုက်ပြီးတော့အဝတ်စားလေးလိုက်တယ်။ထ
တတော်လုံးရှိအိတ်တန်းဝင်ငှက်တွေတားကောင်တွေကိုလမ်းဖြန်သွားစေတယ်။ဒါကြောင့်ငှက်ပြန်တန်တွေတားကောင်ငယ်တို့ရဲ့ပြေးလွှားတန်တွေစုညံသွားပါတယ်။ကျွန်တော်ခုနကမြင်လိုက်ရတဲ့အကောင်မှမရှိတော့ဘူး။ဒါကြောင့်ကျွန်တော်လည်းစိတ်ထဲမကြေမချမ်းဖြစ်လျက်စကန်းရှိရာကိုပြန်ရန်ခြေလှမ်းပြင်လိုက်ပါတယ်။ထိုစဉ်စကန်းစီမှာကျွန်တော်တန်ပြေးလာကြတဲ့ဆိုးလေးနဲ့ကိုထုံးကိုတွေ့လိုက်ရတယ်။သူတို့နှစ်ဦးအနားကိုရောက်လာတဲ့အခါဆရာဆိုင်ဘာဖြစ်တာလဲ။ဘာမှမဖြစ်ဘူးကိုထုံးကျွန်တော်ရေချိုးနေတော့မမေအကောင်တကောင်ရေခနဲတွေးလိုက်လို့ပြစ်လိုက်တာဟုတ်လားအဲ့ဒါဆိုကျွန်တော်တွေးခဲ့တဲ့ဝက်ဝံပဲနေမှာဗျတော်သေးရပါဗျာဆရာဆိုင်လက်ဦးပေးလို့ပဲကဲပါဗျာဘာပဲဖြစ်ဖြစ်ဒီကောင်ကကျွန်တော်တို့ဝင်းချင်မှာရှိနေတာတော့တေးကြသွားပြီအခုတော့လိုက်ရှာဖို့ကလည်းမိုးချုံနေပြီဆိုတော့လိုက်မရှာတော့စက်ခန်းကိုပဲပြန်ကြတာပေါ့တနတ်တန်ကြောင့်ဒီကောင်မလာရင်တော့တော့ပါအောင်ဗျာကျွန်တော်မှအချိုးအချောင်းပြောပြလိုက်ပြီးနောက်သုံးဦးသားစက်ခန်းစီကိုပြန်ခဲ့ကြပါတယ်လာဆိုင်ရက်ပေမို့လာရောက်ဖွဲ့ဖွဲ့အောင်မှာအရာရာကိုမှုံဝဝမြင်နေရတယ်။ကျွန်တော်တို့စကန်းချာရနေရအနီးတစ်ဝိုက်မှာတော့ပိုးမွားတို့ရဲ့အော်မီတန်တချို့မှလွဲပြီးတော့တိတ်ဆိတ်နေတယ်။ခဝူးဝေးစီမှာလည်းတစ်ချက်တစ်ချက်မှထပြီးအော်မီတဲ့သားကောင်တချို့ရဲ့အတန်မျိုးလည်းကြားနေရတယ်။ကျွန်တော်တို့သုံးယောက်မှာတော့ညနေကဝက်ဝံရဲ့အရေးချေကိုတွေ့ထားခဲ့ကြတာမို့အိတ်ဆက်ရံမပြူကြသေးပါဘူး။ဒါကြောင့်ထင်းနှုံးကြီးတွေကိုရှာဖွေကမီးပုံခက်ကြီးကြီးဖူပြီးသုံးသားမီးလုံကရှိနေကြတယ်။မီးလုံနေရင်ဖြင့်ညနေကကိုထုံးတို့ဖမ်းယူခဲ့တဲ့ငရံကြီးတွေကိုတဆို့ထိုးပြီးကင်ကရွာမကိုထုံးယူလာတဲ့တောရက်ဖြင့်တုံးသားစားရင်တောင်းယူစကားပြောနေကြတယ်။ကိုထုံးမှသူ့ရဲ့ရွာရဲ့စိတ်ဝင်စားစရာအကြောင်းတွေကိုပြောပြနေတယ်။ကျွန်တော်နဲ့ဆိုးလေးကတော့ကိုထုံးပြောတဲ့အကြောင်းညာတွေကိုစိတ်ဝင်တစားနားထောင်နေကြရင်ဖြစ်ရှိနေကြတယ်။ညမှာတဖြည်းဖြည်းနဲ့နက်လာတယ်။ထိုချိန်မှာရုတ်တရက်ပိုးကောင်မွားကောင်တို့ရဲ့အော်မီတန်တွေရုတ်ချီးတိတ်ဆိတ်သွားတယ်။ပြီးတော့လေးပြေတစ်ချက်အဝိမှာကျွန်တော်ရဲ့နှကောင်းတွင်းကိုညှိစွတ်စွတ်ပုတ်အဲ့အနံတစ်ခုတွဲဝင်လာတယ်။ထိုအနံကိုကျွန်တော်တေချာစွာသုံးသက်ကြည့်လိုက်တယ်။ကိုထုံးတွဲကတိတ်ဆိတ်သွားတယ်လို့ပဲ။ပြီးတော့နှကောင်းထဲမှာညှိစွတ်စွတ်အနံရတယ်မလား။ဟုတ်တယ်ဆရာဆိုင်။ညှိစွတ်စွတ်နေဗျ။ကျွန်တော်ထင်တာမလွဲဘူးဆိုရင်တော့ဒီနားတစ်ဝိုက်မှာဟင်းမျိုးတစ်ကောင်ရှိနေပြီ။ဟုတ်တယ်ကိုထုံး။ရှိနေပြီမဟုတ်ဘူးရှိနေရဗျ။ဒီကောင်ကျွန်တော်တို့ချောင်းနေရပဲဖြစ်ရမယ်။ဗျာဆက်ဆရာဆိုင်အဲ့ဒါဆိုကျွန်တော်တို့ဘယ်လိုလုပ်ကြမလဲ။ကျွန်တော်တို့ပြောနေတဲ့စကားကြောင့်ဆိုးလေးမှာတုံလုံးစွာနဲ့ဝင်ပြောလာတယ်။ကျွန်တော်စိတ်ထဲမှာလည်းဆိုးလေးကိုကြည်ကာကိုချင်းစာမိတယ်။ဘာလို့လဲဆိုတော့သူ့မှာယခုလိုဟင်းမျိုးနဲ့ရင်ဆိုင်ဘူးတဲ့အတွေ့အကြုံမှမရှိတာ哦။ဒါကြောင့်ကျွန်တော်သူ့ကိုကြည်ကာပြုံးပြလိုက်တယ်။ဆိုးလေးဘာမှစိတ်မပူပါနဲ့ကွာဒီမှာတနက်ပြီးတော့ तू ကတလိမ့်ဆန်ငါတို့ကလူသူတို့ထက်အသိဉာဏ်ကျွဲဝါတယ်။ပြီးတော့ဟောရီမှာမီးအလင်းရောင်ရှိနေတဲ့၍ဒီကောင်အနားမလာဟုတ်ပြီလား။အဲ့တော့ तू ကမဥခင်ကိုကဥဖို့ငါတို့မှအခွင့်အရေးရှိနေတယ်ဟုတ်ပြီလား။ကျွန်တော်မှဆိုးလေးကိုပြောလိုက်ရင်မျက်လုံးကိုကစားကတောဆက်တနေရာရှိချုံများစီကိုကြည့်မိလိုက်တယ်။တိတ်ပြီးတော့ကြကြာမရှာရပါဘူး။တွေ့ပါပြီ။ကျွန်တော်တို့ရှိနေတဲ့နေရာနဲ့တိတ်မလန့်မကန့်ရှိကွင်းပြင်ကလေးကိုဖျက်တမ်းရင်းလာတဲ့ဟင်းမျိုးကောင်ကြီးကိုလာရောက်ဖွဖွေးအောင်မှာအဝါတရက်အနတ်တရက်နဲ့တဖြည်းဖြည်းထပ်ပေါ်လာတာကိုတွေ့လိုက်ရတယ်။ဒါကြောင့်ကျွန်တော်ရင်ထဲထိတ်ကနေဖြစ်သွားကလက်ကလည်းတနက်စီကိုအလင်းမြန်ဆွဲယူလိုက်တယ်။ဒါပေမဲ့ဟင်းမျိုးရဲ့ပုံစံမှာထူးဆန်းနေတယ်၎င်းဟာမိဘုံရှိမှရှိနေကျွန်တော်တို့ရှိတယ်လို့တောင်ထင်ပုံမရဘူး။ကွင်းပြင်လေးရဲ့တစ်ဖက်စီကိုအသာရချဉ်ကန်နေတယ်။ကျွန်တော်ကိုထုံးကိုမျက်စပြက်ပြီးမိဆက်ပြလိုက်တယ်။ကိုထုံးမှလည်းကျွန်တော်ဘာကိုဆူလို့တာကိုသိနေနေရပဲ။သူ့ရဲ့မျက်ဝန်းတွေကထိုးချုံစီကိုလှမ်းကြည့်လိုက်ကလေးတန်တွတ်တွတ်နဲ့ကိုဆိုင်ရင်နေတဲ့အကောင်ကြီးမဟုတ်ဘူး။အနည်းဆုံး၈000လောက်တော့ရှိမယ်ဗျ။ဟုတ်တယ်ကိုထုံး။ဒါပေမဲ့တတိထားကြည့်ကြ။ဒီကောင်အာယုံကကျွန်တော်တို့စီ
ท่านี่ยังไม่พูดอย่างด้วยล่ะนี่บอกว่าจะนอนรูปแบบกูพี่ได้นี่ท่านในส่วนเราตูจะช้าตาของเช้าเนี่ยไม่พี่ไหมบาปพี่พี่จ้ะแต่ที่ส่วนเราปูเรียนไม่ใช่เปล่ากูบอกกันแล้วอุ้มมือเราช่วยยามาไหมจะนอนเปียกๆสดๆแล้วเทมาตั้งนานในทุ่งเชียงรายเด้ทุ่งเชียงมาหิมอยู่ฮะโตเสียชงกันเล็กๆคู่ด้วยงูเลี้ยงยาสาวของลายปารีไอ้หนาวจะส่งที่ยานี่ลงทุ่ยตะปูนี่เด้แต่ยังไม่กูจ่ายเลยยายถ้าจังจะนอนรูปตรงมา แต่ยังไม่น่าจะเอาจริงจะน้องมาโคตรงี้ฮิมิวาเราตูตาเก่าในลงทุนในวิจะน้องรู้อควินชีรองอากาเกชาบิวันนี้จ้าสุพี่อะไรบีอย่างในตรงตานิสัยอยากจะเป็นมียาบอกกูพี่จะไล่จ้าปารอเลยอาจจะยังไงจะไรที่ได้ไปมามาพี่ส่งดีไปชินี่เลยถ้าจังจะน้องใส่เทมาฮิมิวในใจใครเนี่ยแต่ดาวะฮะตามมาเพียงไหนบุรุษด้วยมีหลายเดฮิมิวรู้ความจริงมาในตัวเพียงแต่เขาไม่เพียงไหนเนี่ยที่รู้ด้วยมีอย่างในจะน้องใส่เทมา ทุกตัวว่าก็พากองเพียงมาเลยสุราติจันไรจ้าจ้าโกโต้โกโต้พี่กูใส่จะนอนที่แบบมาโกโต้สิทำมีป่าละนิโอจะนอนที่ไหนเอาไหมอาปาเลยกูใส่โอเคอะไรส่วนตุรุนิโอมีทุรบยาอาชีนิมะกางยันอันยี่ชี้ยังกางอาเชียนพี่ยามะพี่อะไรปีละเทมาตั้งนานเนี่ยเชิงท้าไรปารีโกโต้มาเลยชัดเจนเหมือนทุนิโอมีแรงทุไรเดฮะพากองจีเลยเฮ้ว้าวว้าวจี มีเรื่องเอามาเมียนไล่ยาเรียงเงินจ้าจันนารู้อารมณ์อันเต็มตัวใจพอรู้เลยสุดหรอฮิมยูจีเนี่ยใจใครนี่เลยอาการมาจันนารู้ไล่ชาเนี่ยว่าวงจีพี่เนี่ยจ้าไหมว่าวงจีอมุริกาโกทุนพี่ตุลุนี่จังจังชินี่เลยว่าวงจีเนี่ยฮิมยูจีมาตุลุเบียงกุลุเบียงใจใครนี่จ้าเลยฮิมยูจีเอ๋กายแค่กูเชื่อมือเลยอะว่าวงจีกูอธินาเสดลุว่าวงจีเอ๋แต่เบียงเต้าเบียงมูลและที่ชาดุยาเลยฮิมยูจีกูอธินาเสดเบียงเนี่ย จะนอนรู้ว่าเราป่วยจีบริแต่ประมาณชินิจาร์เองตัวเราอยากได้ใครมือมาเช่นจาร์ลาตานเนี่ยเอ็มยาว่าวงจีมาจะพี่พี่เอชินในลาเลยตัวอยากตะโกนลงมาเลยฮิมยูจีเอ๋ก็แค่ก็เชื่อมือจ้าอัตตาหรือพอลันเจนี่เลยแต่พี่ไม่อาไม่ชอบไปทำมาพี่เวชีกงชีแค่ใต้ในจาร์เซ่เองจะนอนวิเคราะห์แค่นี้เลยแล้วเทมาตั้งนะฮะเพื่อจะว่ากูพี่ยามาเลยตัวเราเนื้อเยื่อใจไปหาแต่แพ้ซีเนี่ยใจไปเผาเบาแต่แกรู้จะนอนเปลี่ยนลายบาริเปลี่ยนล
ောင်းအောင်သာစောင့်ကြည့်တော့မယ်လို့ဆုံးဖြတ်ပြီးတော့အသာညင်နေလိုက်ပါတယ်။အချိန်ကြာလာတာနဲ့အမျှတိုက်ပွဲမှာလည်းတဖြည်းဖြည်းအားပျော့လာတယ်။ဘဝန်ကြီးဘက်မှာတိတိတတ်တာအေးနှိမ်လာတယ်။တချိန်မှာတော့ဟင်းမျိုးကြီးဟာဘဝန်ကြီးရဲ့လက်ကုတ်ကိုအမိအယာကိုက်ခဲမိတယ်။ဟင်းမျိုးကြီးကဘဝန်ကြီးရဲ့ကုတ်ကိုအသေးချာကိုက်မိတာနဲ့အားကုန်ဆွဲခါရှမ်းလိုက်ပါတော့တယ်။ဟာလူလူတမ်းမလား။ပြော့ခွေကလဲကျသွားတဲ့ဘဝန်ကြီးထံမှနောက်ဆုံးအော်တဲ့ဟာလူတယောက်ရဲ့အော်တဲ့မျိုးထွက်ပေါ်လာတာမို့ကျွန်တော်တို့အလွန်အံ့အသင့်သွားကြရတယ်။ထိုချိန်မှာဟင်းမျိုးကြီးမှလေးကြနေတဲ့ဝဝန်ကြီးကိုအတင်းကိုက်ဖဲ့နေတယ်။ကျွန်တော်ဆုံးဖြတ်ချက်ချလိုက်တယ်။ပြီးနောက်လက်ထဲမှာတနက်ကိုဟင်းမျိုးကြီးရဲ့လက်ပြနေရကိုအသေးချာချိန်လိုက်ကအသက်တစ်ချက်အောင့်လိုက်ပြီးမောင်းကလော့ကိုအသာရဆွဲလိုက်တယ်။ပြန်ထန်ကျလောင်နဲ့တနက်တန်နဲ့အတူဟင်းမျိုးကြီးမှတပတ်လေးထွက်သွားပြီးနောက်ကျုံးတစ်ချက်ပြက်ကကွင်းပြင်လေးအလဲကိုပြုတ်ကျသွားတယ်။ပြီးနောက်အတင်းကုန်းယုံထရင်ပြင်နေတယ်။ဒါကြောင့်ကျွန်တော်မှတနက်ကိုကြည့်ထတ်ထိုးက၎င်းရဲ့ဥကောင်းစီချိန်ပြီးတော့နောက်တစ်ချိန်ထပ်ပြက်လိုက်ပါတယ်။တနတ်တန်ကတတော်လုံးကိုပြန့်လွင့်သွားတယ်။တနတ်တန်အဆောင်ဟင်းမျိုးကြီးကတစ်ချက်နှစ်ချက်လူလွန်ကလုံးဝနှိမ့်သက်သွားတယ်။အတန်ကြာတဲ့အထိစောင့်ကြည့်ပြီးတဲ့အခါကျွန်တော်မှကိုထုံးနဲ့ဆိုးလေးတို့ကိုအချက်ပြကတစ်ပင်အောင်စီစင်ခဲ့ကြပါတယ်။ကွင်းပြင်လေးအတွင်းမှာဟင်းမျိုးကြီးမှဥကောင်းတစ်ချမ်းပဲ့ထွက်သွားပြီးသိဆုံးနေတယ်။ကွင်းပြင်ကလေးရဲ့အဆက်မှာတော့ခုနကလူလူအော်တန်ထွက်ပေါ်လာတဲ့ဝဝန်ကြီးမှလေးကြနေတယ်။ကျွန်တော်တို့သုံးဟာဟင်းမျိုးကြီးသေပြီဆိုတာသိကြအောင်ကြည့်ပြီးတာနဲ့သူဝဝဝန်ကြီးရှိရာကိုအပြေးလန့်ခဲ့ကြကဓမင်းနဲ့ထိုးကြည့်လိုက်တယ်။မိရောက်အောင်မှာဝဝဝန်ကြီးမှာလူးလွန်နေတယ်။ဒါကြောင့်ကျွန်တော်တို့မှာအနာကိုရုတ်ချီမကပ်ဝင်ပါဘူး။ခဏကြာတဲ့အခါမှာတော့ဝဝဝန်ကြီးကလည်းလုံးဝငြိမ်သက်သွားတယ်။ထိုအခါမှာသူ့ရဲ့လေပင်းနေရာလောက်စီမှာလက်ကနဲအလင်းပြန်နေတဲ့အရာလေးကိုတွေ့လိုက်ရတယ်။ဒါကြောင့်ကျွန်တော်မှာတနက်နေ့ချိန်ကတဖြည်းဖြည်းတိုးကပ်သွားရင်ကိုထွန်းမိတိချာထိုးထားဗျာ။သူ့လေပင်းမှာဘာလေးလည်းမသိဘူး။ပြောရင်သွားကြည့်ရတိရောင်အသေးပုံလောက်ကတီးလေးနဲ့ဆွဲကြိုးလေးတကောင်းမယ်။ဟာကိုထုံးရလူလူပြလာကြည့်ပါအောင်။ကျွန်တော်အတန်ကြာကိုထုံးတို့လည်းအနားကိုပြေးလာကထိုသူရဲ့မျက်နာမှာအမွှေးမြင်များကိုဖဲကြည့်လိုက်တယ်။ဟင်ဒါဒါတာတာလားကိုဆိုင်ဒါတာလားပဲဗျာနေအောင်။ကိုထုံးမှပြောပြောဆိုဆိုထိုသူရဲ့လက်ဘေးမှာဆွဲကြိုးကလေးကိုဆွဲဖြုတ်ကလောက်ကတီးလေးကိုဖြန့်ကြည့်လိုက်တယ်။ဟင်တီးတီးကြပြီဒါတာလားပဲကိုဆိုင်ဒီမှာကြည့်
ကိုထုံးကမ်းပေးလာတဲ့ဆွဲချုပ်ကလေးကိုကျွန်တော်ယူကြည့်လိုက်တယ်။လောကတီးလေးအတွင်းမှာအမျိုးသမီးတအူးနဲ့ကလေးငယ်တအူးတို့ရဲ့ပုံကလေးရှိနေတယ်။ဒါကြောင့်ကျွန်တော်လွန်စွာအံ့ဩနေရတယ်။ဒါဆိုသူတို့ကဟုတ်တယ်ကိုဆိုင်။အဲဒီကမိန်းမနဲ့ကလေးကနော်စေးထုတို့တားမိပြ။ကိုထုံးမှာကျွန်တော်ပြောပြရနဲ့တာလာထံကတ်သွားကမျက်နာမှာအမွှေးအမြင်တွေကိုဖယ်ကြည့်လိုက်တယ်။တာလာရဲ့မျက်နာမှာအထွတ်ထွတ်တွေထနေပြီးဗစက်မှာလည်းတလက်မခန့်ရှိမဲ့အစွဲနှချောင်းထွက်နေတယ်။ကိုထုံးမှာတော့သူနဲ့တရော်ရဲတာငေးတငယ်ချင်းတာလိုက်ရဲ့အဖြစ်ကိုကြည့်ကလွန်စွာယူကျုံးမရဖြစ်နေတယ်။ကဲကိုထုံးရေပြီးတာတွေလည်းပြီးခဲ့ပြီဆိုတော့ဒီကိစ္စကိုကျွန်တော်တို့ဒီမှာပဲရှင်းချတာပေါ့ဗျာ။တာလောက်တော့မနဲ့ကြိုင်ဒီတော့မှာပဲမိတကြိုကြရအောင်။ပြီးရင်ဒီကိစ္စကိုရွှေမလုံးဝပြန်မပြောပါနဲ့ဗျာ။တော့ကြာတော့စေးထုတို့သားမိပြန်ပြီးတော့ပူဆွေးနေကြလိမ့်မယ်။ဟုတ်ကဲ့ကိုဆိုင်။ကဲဆိုးလေးအိတ်ထဲကကြိုးသွားယူခဲ့ချင်း။ဟုတ်ကဲ့ဆရာဆိုင်။တောင်းကြတဲ့အခါကျိုးယူပြီးဆိုးလေးပြန်ရောက်လာတယ်။ထို့နောက်မှာတော့ကျွန်တော်တို့သုံးသားကြားကြီးစီကိုပြန်သွားကခြေကြောလက်ကြောတွေကိုဖြတ်တောက်လိုက်ပြီးပူးချီကဝလုံးတစ်လုံးထိုးပြီးကျိုးနဲ့တိတ်ချစွာတုံအောင်လိုက်ပါတယ်။ပြီးနောက်တာလကိုလည်းအဲ့ဒါလိုပဲခြေလက်တွေကျိုးတုတ်ကထားလိုက်ပြီးမိဖို့ပြန်ဖို့ကသုံးသားမိုးလင်းတဲ့အထိထိုင်ဆောင်နေကြတယ်။မိုးတောက်အာရုံအလင်းထွက်ပေါ်လာတဲ့အခါမှာတော့ကျွန်တော်တို့သုံးနေနီးစက်ရနေရမြန်းမှထင်းကျောက်တွေကိုလိုက်လံရှာဖွေကတာလာကိုမိတကြိုရန်ပြင်ကြတယ်။ထင်းများကိုစုပုံပြီးချိန်မှာတော့မနက်၈နာရီပိုင်းထိုးတော့မယ်။အဲနောက်တာလာရဲ့အလန်းကိုထိုးထင်းပုံပေါ်တင်ကမိရှို့လိုက်ပါတယ်။ကိစ္စအလုံးပြီးဆုံးချိန်မှာတော့နင်မွတ်တက်နေပြီ။အဲနောက်ကျွန်တော်တို့သုံးဦးလည်းမနက်စာအတွက်အနီးနားမှာတားကောင်ငယ်တွေကိုရှောက်ဖေးကပြက်ခတ်ပြီးမိခင်ကမနက်စာအပြည့်စားသုံးလိုက်ကြတယ်။ပြီးနောက်မှာတော့ဟင်းမျိုးကြီးကိုဝလုံးနဲ့လူလဲထန်းကရွာစီကိုပြန်ခဲ့ကြပါတယ်။အပြန်လန်းခီးမှာတော့သုံးစလုံးစကားမဆိုဖြစ်လာအောင်မယ်။တိတ်ဆိတ်စွာရှောက်ခဲ့ကြတယ်။ကျွန်ုပ်ရဲ့စိတ်ထဲမှာတာလာနဲ့နော်စေးထုတို့ရဲ့အကြောင်းဟာထက်ပံတလဲလဲတွေးကစိတ်မကောင်းဖြစ်နေတယ်လို့ကိုတော်နဲ့ဆိုးလေးရလည်းကျွန်တော်လိုပဲရှိနေမှာမြေကြီးလက်ခတ်မလွဲပါဘူး။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနှားစင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။